အားလုံးပဲမင်္ဂလာပါ Facebook Media မှာပြန်လည်ကြိုဆိုလိုက်ပါတယ်ခုတစ်ခါတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ယောက်ျားလေးအများစုဟာဘာလို့သူတို့အချစ်ရေးကိုလူသိထင်ရှားပြသဖို့မဝင်ရတာလဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ချစ်သူရည်စားဇုံတွေတချို့မှာစကားများလေးရှိတဲ့ကိစ္စတစ်ခုပါပဲမိန်းကလေးတွေကချစ်သူနဲ့ပတ်သက်ပြီးအရာရာကိုချပြခြင်းပေမဲ့ယောက်ျားလေးတွေကတော့သူတို့ချစ်သူမိန်းကလေးနဲ့ပတ်သက်ပြီးချပြဖို့သူတို့ချစ်သူကိုပဝင်းခြင်းကိုအတိပေးဖို့ဝိုးဝေမရေဖြစ်ကြပါတယ်။တွေ့ဝေတူတိတ်လေးရှိကြပါတယ်။လူသိထင်ရှားချပြတာထက်အချစ်ရေးကိုတူတူတိတ်တိတ်လေးပဲထားခြင်းကြပါတယ်။အဲ့ဒါဟာဘာတွေလဲဆိုရင်တော့တငယ်ချင်းတွေကိုချက်ချင်းမသိစေခြင်းဘူး။တငယ်ချင်းတွေကိုချက်ချင်းမသိစေခြင်းဘူးဆိုတာဟာသူတို့စီကသဘောမကျဘူးသဘောကျတယ်ဆိုတဲ့အမြင်တွေမိန်းကုံးတွေကိုမဖြေရှင်းလိုတာကြောင့်ဖြစ်တယ်လို့ခုမှချစ်ဆခင်စားဖြစ်လို့အတိပေးစရာမလိုလောက်သေးဘူးလို့လည်းတွေးမိတတ်တာကြောင့်လည်းဖြစ်ပါတယ်ဒါပေမဲ့တွဲလာတာလည်းအချိန်ကြာပြီးတည်ငြိမ်ပြီးလို့ခံစားရရင်တော့တငယ်ချင်းတွေကိုအတိပေးပါလိမ့်မယ်မိသားစုရဲ့ခွင့်ပြုချက်မရမှာစိုးရိမ်နေကြပါလေ။အတီတကျတွဲကျင်ပင်ပဲမိဘတွေရွှေမျိုးသားချင်းတွေကသဘောမတူမှာသဘောမကျတာတွေကြောက်တဲ့စိတ်နဲ့ကိုချစ်သူကိုပဝင်းကျင်အတိုင်းဝိုင်းမှာချမပြတတ်ကြပါဘူး။အဲ့လိုဆိုရင်တော့အကောင့်ဆုံးနီးလန်းကမိသားစုကိုသူ့အကြောင်းဖြည်းဖြည်းချင်းပြောပြပြီးသူတို့စီကအမြင်တွေကိုနားထောင်ကြည့်ပါ။ပြီးမှမိသားစုနဲ့မိတ်ဆက်ပေးပါပြုတ်ထားတာဟာပိုးပြီးစိတ်လှုပ်ရှားရေကုန်စရာကောင်းတယ်လို့ထင်နေတတ်ကြပါလေ။ယောက်ျားလေးတချို့သူတို့အချစ်ရေးကိုလူသိမခံဘူးဆိုတာဟာအဲ့ဒီလိုမျိုးပြုတ်ထားတာမျိုးဟာပိုးပြီးရင်ခုန်စိတ်လှုပ်ရှားစရာကောင်းတယ်လို့ထင်တတ်ကြလို့ပါပဲ။သူခံစားချက်နဲ့ပတ်သက်ပြီးမသေးကြသေးလို့ပါ။နောက်တစ်ချက်ကတော့ချစ်သူရည်စားအဖြစ်တွဲလိုက်ပြီးမယ်ခံစားချက်ကမတည်ငြိမ်သေးလို့ပါ။အစ်မဟုတ်မဟုတ်မသေးကြသေးဘူးဆိုရင်လေသူတို့ဟာအဲ့ဒီအချစ်ရေးကိုလူရှိသူရှိပြောပြချပြလိမ့်မရှိပါဘူးသေချာပြီဆိုရင်တော့သူတို့အချစ်ရေးကိုချပြပါလိမ့်မယ်ရီစာဟောင်းနဲ့လမ်းခွဲပြီးတာမကြသေးလို့ပါရီစာဟောင်းနဲ့လမ်းခွဲပြီးတာမကြသေးပဲချစ်သူရီစာအသက်ထားတဲ့သူတွေအားလေသူတို့ရဲ့လက်ရှိအချစ်ရေးကိုချက်ချင်းချပြဖို့အဆင်သင့်ဖြစ်မနေပါဘူးသူတို့အရင်ရီစာကိုလည်းမနာကျင်သွားစေခြင်းနဲ့စိတ်လက်ရှိချစ်သူကိုလည်းအရင်ရည်စားနဲ့ပတ်သက်လို့စိတ်အနှောက်အယှက်မဖြစ်စေလိုတဲ့စိတ်တွေကြောင့်ဖြစ်နိုင်တယ်လို့အရင်ရည်စားပေါ်တန်ရောစင်မပြတ်သေးပဲပြန်တွဲနေခြင်းသေးတဲ့စိတ်တွေကြောင့်လည်းဖြစ်နိုင်ပါလေဒီလိုအခြေအနေမျိုးမှာမိန်းကလေးဘက်ကမလိုပဲသူ့ဘာကြောင့်ဒီချီရေးကိုချမပြနိုင်တာလဲဆိုတဲ့အကြောင်းပြချက်ကိုတေချာနားထောင်ကြည့်တင်ပါလေပြီးမှဆုံးဖြတ်စရာရှိတာဆုံးဖြတ်ပါသူရဲ့ချစ်သူမိန်းကလေးကိုတခြားတယောက်လူယူသွားမှစိုးရိမ်နေတယ်။လက်ရှိအခြေရေးကိုတူတူတိတ်တိတ်ထားခြင်းနဲ့အမျိုးသားတချို့ရဲ့စိတ်ထဲမှာချစ်သူကိုပဝင်းကျင်ရှိချပြလိုက်ရင်တခြားတယောက်ကလာလူသွားမလားဆိုတဲ့စိုးရိမ်စိတ်မျိုးရှိနေတတ်ပါတယ်။တငယ်ချင်းတွေကများသူ့ကောင်မလေးကိုသဘောကျသွားမလားဆိုတဲ့စိတ်မျိုးပေါ့။ဒါပေမဲ့အဲ့ဒီမိန်းကလေးဟာသူ့အတွက်အရေးအကြီးဆုံးဆိုတာမျိုးတေချာတဲ့အခါမျိုးမှာတော့အားလုံးသိအောင်ဒီချီရေးကိုကြီးညာပါလိမ့်မယ်တခြားသူတွေရဲ့အမြင်ကိုမကြားကျင်လို့ပါတချို့ယောက်ျားလေးတွေဟာသူတို့ချစ်သူမိန်းကလေးနဲ့ပတ်သက်လို့တခြားသူတွေဝေဖန်မှတ်ချက်ချမှာကိုမလိုချင်ပါဘူးဂရုလည်းမစိုက်ကြပါဘူးမလိုအပ်ပဲစကားတွေဆွေးနွေးမှုတွေမလုပ်ရအောင်ဒီချီရေးကိုတိုတိတ်ထားကျင်ကြပါတယ်တီးတန့်လေးသိမ်းဆဲထားတာလည်းကောင်းပါတယ်ဒါပေမဲ့လည်းသူဟာတင့်အတွက်အရေးပါတယ်ဆိုရင်ရင်းနှီးဆုံးတငယ်ချင်းတွေမိသားစုဝင်တွေကိုတော့ပြောပြထားတင်ပါတယ်ခုလိုချီရင်နဲ့ပတ်သက်တဲ့အကြောင်းအရာတွေအပြင်အခြားစိတ်ဝင်စားစရာကဏ္ဍများကိုလည်းတင်ဆက်ပြီးသွားမှာဖြစ်တဲ့အတွက် Facebook ပြည်သက်ကြီးလည်းစောင့်မျှော်အားပေးကြပါအောင်ရှင်